ဆိုတော့အဲ့မှာနည်းနည်းလေး weight နည်းနည်းတက်သွားပါတော့အာ900လောက်ဖြစ်သွားအခုတော့ပေါင်40လောက်ကျသွားပါတယ်ပေါ့ဟုတ်အဓိကကိုယ့်ရဲ့အားနည်းချက်ပါအားကစားအတွက်အချိန်ပေးရမအောင်မပေးပြစ်ဘူးပေါ့နော်အာ body fit ဖြစ်ဖို့အတွက်ကျွန်တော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 ့ဆော့ပါပါအောင်မယ်ဒါပေမဲ့ loss တွေတော့အာရလာရဲ့ reset တိုင်းတော့ကျင်တတ်တယ်ပေါ့နော်အဓိကကျွန်တော်ကလေဟို character ယူတွတ်တဲ့သူဆိုတော့ပေါ့နော်ကျွန်တော်ဇလန်တွဲအစ်စ်လေးရိုင်းရမယ်အဲ့ထဲမှာနည်းနည်းကျွန်တော်အရင်ကပုံစံနဲ့မတူစေချင်ဘူးလို့ကျွန်တော်ရဲ့ဒီ MRT4 တောင်းဝင်ရှိတဲ့လူတွေပေါ့နော်လူကြီးတွေအကုန်လုံးကအဓိကဖြစ်စေချင်တာပါအာနည်းနည်းပုံစံလေး change ကျင်တယ်ပေါ့နော်နည်းနည်းကျွန်တော်ကတော့အများရန်ဟိုကျွန်တော် type ကကြတော့နည်းနည်းချွားတယ်အဲ့လိုပုံစံထဲမှာရှိရဆိုတော့ကျွန်တော်နည်းနည်းလေးဟို weight နည်းနည်းလေး weight loss လုပ်လိုက်တဲ့သဘောပါဟုတ်ကျွန်တော်ဟိုပေါ့တနိုင်ငံလုံးကျွန်တော်အလုပ်ကိစ္စနဲ့ခီးသွားတော့ပေါင်900နီးပါးလောက်ဖြစ်သွားတယ်ဆိုတော့အဓိကကျွန်တော်ကအစားအသောက်ကြိုက်တယ်အစားအသောက်မှာအဲ data အစားစာတွေပေါ့နော်အော်ကြိုက်ကြတယ်အော်ပြည်သက်တွေကလည်းချစ်တော့ပေါ့နော်တော်တော်စားစီကျင်တယ်အဓိကကျွန်တော်ကိုစားလို့ဖြစ်တာပါကိုကြိုက်တယ်ကြိုက်တယ်ဆိုတော့တနိုင်ငံလုံးမှာကိုကအဲ့လိုမျိုးတိုင်းသားအစားစာတွေလည်းအရင်ကြိုက်တာဘယ်သောသောအရင်စားတာစားတော့ခီးသွားတာဆိုတော့ကျွန်တော်တို့မှာပုံမှန်အားကစားလုပ်ဖို့ပေါ့နော်အချိန်ပေးဖို့တိတ်မရှိဘူးဆိုတော့အဲ့မှာနည်းနည်းလေး weight နည်းနည်းတက်သွားပါတော့အာ900လောက်ဖြစ်သွားအခုတော့ပေါင်40လောက်ကျသွားတယ်ပေါ့ဟုတ်အာကျွန်တော်တလနှစ်လနှစ်လအတွင်းပေါ့နော်အဓိကဟုတ်အပယ်စီကံရဲ့ကျေးဇူးပေါ့ဟုတ်ဟုတ်တို့ကကျွန်တော်အဓိကကျွန်တော်တို့အာတလအတွင်းပေါ့နော်တလအတွင်းမှာကျွန်တော်တို့ရဲ့အာကျမ်းမာရေးလည်းခင်းဆိုင်ပေးတယ်အာပြီးလို့ရှိရင်ကျွန်တော်တို့စားမယ့်အစားအစာကိုလည်းကျွန်တော်တို့မနက်နေ့လည်းညပေါ့နော်၃နာရီလုံးတေချာအာကျွန်တော်တို့တနေ့တာလိုအပ်တဲ့ပမာဏပေါ့နော်ကယ်လိုရီပမာဏနဲ့ချိန်ပြီးကြွေးတယ်ဆိုတော့အာအဲ့ထဲမှာကျွန်တော်တို့ဝင်အောင်ဘောင်းဝင်အောင်စားလိုက်တာဖြစ်တဲ့အတွက်ကျွန်တော်တို့အာလိုချင်တဲ့ target တစ်ခုတော့ရောက်တာပါနော်ဟုတ်ကျဉ်းတတ်တာပေါ့လူတိုင်းကကျွန်တော်တို့အာကိုယ်ကြီးစစ်ပြီးတော့ဟောနည်းနည်းကြည့်ကောင်းတော့လိုချင်ကြတာလေဆိုတော့ကျွန်တော်လည်းအရင်ကကျတော့ဟို character YouTube တယ်ပဲဆိုပေမဲ့လည်းကျွန်တော်အမှန်အရင်တည်းကချိန်တင်တာပေါ့နော်ဒါပေမဲ့လည်းခါကြရင်လူဆိုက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 ျွန်တော်အလိုလိုက်တာအလိုလိုက်တာဆိုတော့စားချင်စားလိုက်မယ်အဲ့ချင်အဲ့လိုက်မယ်အာဇလန်တွဲတတွဲကိုကြာ6လလောက်ကြာတော့လေအဲ့ထဲမှာစိတ်ထဲ့ထားရဲဆိုလို့ရှိရင်ကြတော့တခြားအပိုင်းကိုပြင်ဆင်ဖို့တိတ်မရှိဘူးပေါ့နော်မနက်မိုးလင်းအိပ်ရာထားရနေပြီးတော့အာညာဘက်အချိန်ကြီးကိုကျွန်တော်တို့ character ထဲမှာပဲနေရတဲ့သဘောဖြစ်တာပေါ့နော်ကျွန်တော်လည်းအဲ့လိုမျိုးစီးပြုံးရတာကြိုက်တဲ့သူဆိုတော့ဟိုဒီအဓိကကိုယ့်ရဲ့အားနည်းချက်ပါအားကစားအတွက်အချိန်ပေးရမအောင်မပေးပြစ်ဘူးပေါ့နော်အဓိက body အတွက်ကိုနည်းနည်း healthy ဖြစ်အောင်မနေဖြစ်ဘူးပေါ့နော်အခုကြောင့်လည်းကိုယ့်အတွက်အာလူစားကျွန်တော်တို့ကအတက်ကငယ်လာမှမဟုတ်ကြီးလာမှဖြစ်တဲ့အတွက်အာကိုတော့ healthy လာတစ်ခုမှာတော့နေရမယ်ဆိုတာမျိုးပေါ့နော်ပြီးတော့ကိုကလည်းဒီလမ်းကြောင်းပေါ်သွားနေတာဆိုတော့အော်ကိုအတွက်လိုအပ်မယ်ထင်တာလေးကိုကျွန်တော်စူးစမ်းပြီးလုပ်ကြည့်တာပေါ့နော်ဟုတ်ဟုတ်ရှိတယ်ဗျာ character တိုင်းကတော့စိန်ခေါ်မှုတစ်ခုရှိတယ်အရင်တုန်းကကျတော့အရင်အာ transform တိတ်လုပ်เสียမလိုဘူးပေါ့နော်ဥမာနောက်ဆုံးရိုက်ခဲ့နောက်ဆုံးမဟုတ်ဒေါင်းမြန်မာဆိုလို့ရှိရင် तू ကအိမ်အောင်တဲ့အမျိုးသားတယောက်ပေါ့နော်ဆိုတော့အိမ်အောင်ကြတော့အခန်းပုံများမယ်ပုံများမယ်ဆိုတော့ဟိုအရင်ကျွန်တော်အဲ့အတွက်ကို body ထဲမှာထည့်ပြီးတော့အရင် arm side တော့ပဲကျွန်တော်ရဲ့ character ပေါ်မှာပေါ်ဖို့ပဲကျွန်တော် arm side လိုက်တာပေါ့နော်အဲ့တော့ဟိုစားစရာရှိစားတယ်အာရိုက်စရာရှိရင်တော့အဲ့ထဲမှာစိတ်ပြေဝါနှစ်လိုက်တယ်ပေါ့နော်အဲ့ဒါကြောင့်တိတ်ပြီးတော့တိတ်မလုပ်ဖြစ်ဘူးနောက်ဆုံးအခု12လမိုင်းလောက်လာမဲ့ character မှာလည်းကျွန်တော်ကဟိုเนเน่ปี่เนี่ยป่ะเนาะปี่ๆเลยอะตออไปชาเนเน่อจีเปียป่ะเนาะเนเน่ปี่เลยไอ้เนี่ยมาเนเน่อะตั่วยยาได้ลูจีเตี่ยวป่ะเนาะไอ้ละปုံซันမျိုးนี่พันธุ์นี้ได้สรเอาจนตะคาเรกูอไจป่ะเนาะกูก็แลไม่ช่อเจินอูเลยไอ้จนอ้าท้องไจตาจนไม่ช่อรออูยายแม้หนีไล่เดอะอะคูนาวคาแรคเตอร์จาจนโหลูจีเตี่ยวป่ะเนาะจนเราMRT4ลูจีเตี่ยวดิโลเล่ဖြစ်စီเจินเนี่ยดิဟိုအတက်ရွယ်ပိုင်းခြားနှစ်ခုမှာ changes လုပ်ရမယ့် character တစ်ခုဖြစ်နေရောကျွန်တော်တို့ကအဲ့လို character မျိုးတွေဟိုကိုစိန်ခေါ်ရတာများတယ်ကျွန်တော်လည်းအဲ့လိုမျိုးဆိုရင်လာတာပဲလုံးချင်တယ်ပေါ့နော်စူးစမ်းကြည့်ချင်တယ်ဆိုတော့ကို့မှာလည်းကို့ပတ်ဝန်းကျင်မှာဝိုင်းရင်တရုတ်ဆောင်ကြီးတွေပေါ့နော်အခုဆိုလို့ရှိရင်ကျွန်တော်လည်းအများနဲ့တွေ့ပြနေရဲ့ဝိုင်းတရုတ်ဆောင်ကြီးအများကြီးရှိရပေါ့နော်သူတို့ကိုကြည့်ကို့အများအားကြရတယ်လတလောဆိုလို့ရှိရင်အဲ့ဒီမျိုးတရာချွန်းဦးမင်းဦးတို့ဆိုရင်အများနဲ့ဆုံပြစ်တယ်ပေါ့နော်ဆိုတော့သူတို့တွေကကို crazy ဖြစ်တဲ့သူတွေဆိုတော့ပေါ့ပြကိုဆရာလည်းအမေမွေးတို့ဖြစ်တယ်ဆိုတော့တကယ်ကိုဝိုင်းရင်တရုတ်ဆောင်ကြီးတွေဂျားတော့မှာကိုနေတာဖြစ်တယ်သူတို့လိုမျိုးကိုကစူးစမ်းကြည့်ချင်တယ်တို့တို့မျိုးအောင်မြင်ကြနေရမဟုတ်ဘူးเนาะတို့လိုမျိုးကို create လုပ်ချင်တယ်စူးစမ်းကြည့်ချင်တယ်တို့လိုရရှိရက်တည်ချင်တယ်ပေါ့เนาะဆိုတော့ဒီ character လေးတစ်ခုမှာကျွန်တော်ကဒီလိုမျိုးရှိတယ်ဒီလိုလေးတော့လုံးဝမယ်ဆိုလို့ကျွန်တော်နည်းနည်းစူးစမ်းကြည့်တာပေါ့เนาะအများကြီးတော့အမှန်တမ်းပြောရင်တော့လိုအပ်ပါသေးတယ်body fit ဖြစ်ဖို့အတွက်ကျွန်တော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 ့ဆော့ပါအောင်မယ်ဒါပေမဲ့ loss တွေတော့ရလာရဲ့ reset တိုင်းတော့ကျင်တတ်တယ်ပေါ့เนาะ